ဒီနေ့တင်ဆက်ပေးခြင်းတဲ့အကြောင်းအရာကတော့လူမှုကွန်ရက်မှာပျောက်ချက်သားကောင်းနေတဲ့အဓိကအကြောင်းရင်းကိုပြည်သက်တွေကိုပြောပြလာတဲ့နန္ဒာနိုင်ကျောင်းကိုတင်ဆက်ပေးကြပါမယ်။ပြောဆောင်နန္ဒာနိုင်ကတော့ခရိုက်တာတစ်ခုစီတိုင်းမှာမတူညီတဲ့အမိုက်စာသယောဆောင်ွက်တွေနဲ့အတူကြားရဇက်ကောင်နဲ့ဇက်ကားတွေမှာအကောင်းဆုံးသယောဆောင်နိုင်ခဲ့တဲ့အတွက်ကြောင့်ပြည်သက်တွေရဲ့ချစ်ခင်အားပေးဖို့ကိုခိုင်မာပြည့်ဝရရှိထားသူဖြစ်ပါတယ်။အခုကမှဆိုရင်တော့သယောဆောင်နန္ဒာနိုင်ကအနုပညာအလုပ်တွေကိုရှင်းလာလာရတဲ့အဓိကအကြောင်းရင်းကိုအခုလိုပြောပြလာခဲ့ပါတယ်။ပြောဆောင်နေတာနိုင်ကတော့ကလေး၃ယောက်ရှိပြီဆိုတော့အနုပညာအလုပ်တွေမလုပ်နိုင်တော့ပါဘူး။အနုပညာမောင်မားတွေကိုတရီရပါတယ်။သမီးတွေကတော့သူတို့အမေကမေသမီးတယောက်ဆိုတာတော့သိကြပါတယ်။သူတို့ကတော့ပညာရေးပိုင်းကိုပဲပို့ပြီးတော့ဦးစားပေးကြပါတယ်ဆိုပြီးတော့ပြောပြလာခဲ့တာဖြစ်ပါတယ်။ဆက်လက်ပြီးတော့သမီးစိတ်တိုင်းကြအင်းကြီးဆိုလည်းပန်းရောက်လေးဝင်တဲ့အဖေအားပိုင်းရဲ့အဖြစ်ကိုပြောပြလာတဲ့မျက်ရည်နာကျော်ကြောင့်ကိုတင်ဆက်ပေးကြပါမယ်။အဆိုတော့အားပိုင်းနဲ့တယုံဆောင်မျက်ရည်နာကျော်တို့ကတော့တာယာပျော်ရှင်တဲ့အိမ်တော်တစ်ခုကိုအတူတူထိုးစစ်ပုံပေါ်ထားကြတဲ့စနီးမောင်နှံလေးဖြစ်ပါတယ်။အားပိုင်းကလည်းချစ်စနီးနဲ့သားသမီးလေးတွေအတွက်အလုပ်တွေကြိုးစားနေတဲ့အိမ်တော်ဦးစီးမျိုးသားတယောက်ဖြစ်တယ်လို့မျက်ရည်နာကျော်ကလည်းသူမအလုပ်ကိုသူမလုပ်ကြိုက်ပြီးတော့ခင်မုန်းနဲ့သားသမီးတွေအပေါ်တာဝန်ကျတဲ့မိခင်တယောက်ဖြစ်ပါတယ်။ပရိသတ်တွေတည်ပြီးသားအတိုင်းပဲအာဝိုင်းဟာသားသမီးတွေကိုအရန်ချစ်ပြီးတော့အလိုလိုက်သူတယောက်ဖြစ်ပါတယ်။ဒီကနေ့မှလည်းအာဝိုင်းကသမီးငယ်စကာလက်လီကိုစိတ်တိုင်းကြအင်းကြီးပန်းရောင်ဝင်ခဲ့တဲ့အကြောင်းမျက်ရနာကျော်ကစောစောစီစီကွယ်စကာလက်ဖြိုထွန်းဆိုပြီးမှသူဝတ်တလူပန်းရောင်အဖေကိုဝင်ခိုင်းပြီးတော့အိမ်မှာရှင်တူနေကြမယ်ဆိုပြီးတော့အာဝိုင်းတို့သားဖာနှစ်ယောက်ရဲ့ပုံရိပ်လေးနဲ့တကွဖော်ပြလာတာဖြစ်ပါတယ်။အာဝိုင်းကတော့သမီးကြီး၃ယောက်မွေးပွားတဲ့ဖခင်တယောက်ပြီးပြီ။သမီးတွေကိုအရန်ချစ်ပြီးအလိုလဲလိုက်တဲ့ဖခင်တယောက်ပါ။အင်းကြီးပန်းရောင်စင်တုံနဲ့ချစ်စရာကောင်းနေကြတဲ့အာပိုင်းတို့သားဖာနှစ်ယောက်ရဲ့ပုံရိပ်လေးတွေကိုပြန်လည်ဖော်ပြပေးလိုက်ပါရရှင်။ဆက်လက်ပြီးတော့တငယ်ချင်းတွေနဲ့အတူတူပြည်ဦးလွင်ကိုပျော်ပျော်ပါပါခီးထွက်နေတဲ့ဇက်ဖို့တယောက်ဆောင်စာကြည်လွင်ကျောင်းကိုတင်ဆက်ပေးကြပါမယ်။တယောက်ဆောင်စာကြည်လွင်ကတော့ကြာရဆက်ကားတွေမှာပြည်ပြလှတဲ့တယောက်ဆောင်ချက်တွေနဲ့အတူကြာရဆက်ကောင်ဆက်ရိုက်မှာအပြည့်ပြည့်ဆုံးတယောက်ဆောင်ပြနိုင်ခဲ့တဲ့အတွက်ကြောင့်မေသက်တင်ရဲ့အပြည့်မှုကိုခိုင်မာရရှိထားသူဖြစ်ပါတယ်။အခုတစ်ခါမှဆိုရင်တော့တယောက်ဆောင်စာကြည်တွေကတငယ်ချင်းတွေနဲ့အတူတူပြည်ဦးလွင်ကိုပျော်ပျော်ပါပါခီးထွက်နေတဲ့ကြောင့်အခုလိုပြောပြလာခဲ့ပါတယ်။ဇက်ဖို့တယောက်ဆောင်စာကြည်တွေကတော့ Cherry မြေဆိုပြီးတော့သူမရဲ့လူမှုကွန်ရက်ဆာမျက်နှာထပ်မှဖော်ပြလာတာဖြစ်ပါတယ်။ဆက်လက်ပြီးတော့ Academy ထထမိုးရဲ့ပုံစံကိုတခြားသူတွေအတူခိုးလို့မရဘူးဆိုပြီးတော့ထည့်ပြောလာတဲ့တယောက်ဆောင်ကြော်ထက်အောင်ကြောင့်ကိုတင်ဆက်ပေးကြပါမယ်။တယောက်ဆောင်ကြော်ထက်အောင်ကတော့ကြာရဆက်ကားတွေမှာပြည်ပြလှတဲ့တယောက်ဆောင်ချက်တွေနဲ့တူကြာရဆက်ကောင်ဆက်ရိုက်မှာအပြည့်ပြည့်ဆုံးတယောက်ဆောင်ပြနိုင်ခဲ့တဲ့အတွက်ကြောင့်ပြည်သက်တည်ရဲ့ချစ်ခင်အားပေးမှုကိုအခိုင်အမာရရှိထားသူဖြစ်ပါတယ်။အခုတစ်ခါမှဆိုရင်တော့တယောက်ဆောင်ကြော်ထက်အောင်ကအကယ်ဒမီထထမိုးရဲ့ပုံစံကိုတခြားသူတွေအတူခိုးလို့မရဘူးဆိုပြီးတော့တည်ပြောလာခဲ့ပါတယ်။တယောက်ဆောင်ကြော်ထက်အောင်ကတော့မထက်စားတဲ့ပေါင်ပေါင်းမထက်လျှော်တဲ့ခေါင်းလျှော်ရည်လို့ပြောရတဲ့အထိကြော်ညာတွေပေါက်ခဲ့တယ်။အမရဲ့ချစ်ဖို့ကောင်းတာတွေပြန်ပြောပြတာတွေကထက်ထမို့ဦးမှရတာပါတခြားလူကသူ့ပုံစံကိုလိုက်လို့ယူလို့မရဘူးသူပဲလှုပ်လို့ရှာနိုင်တာပါသူ့ရဲ့ signature ရှိနေတော့ကလေးလိုပဲချစ်စရာကောင်းတယ်ဆိုပြီးတော့ပြောပြခဲ့တာဖြစ်ပါတယ်ဆက်လက်ပြီးတော့ကိစ္စတည်တည်မွားမွားလေးတွေကိုဂယုမဆိုင်တက်ပြီးမဲ့အမေဘေးတဲ့ပစ္စည်းတွေကိုတော့တန်မိုးထားတဲ့ရင်မောင်အကြောင်းပြောပြလာတဲ့လာပြည့်ကဗျာအကြောင်းကိုတင်ဆက်ပေးကြပါမယ်အဆိုတော့ခင်မြတ်မွန်ရဲ့သားအဆိုတော့ရေမွန်ကတော့ပြီးခဲ့တဲ့နှစ်ကပဲရုတ်တရက်ကျမ်းမာရဲ့အခြေအနေကြောင့်ကွယ်လွန်သွားခဲ့တာဖြစ်ပါတယ်။ရေမွန်ကွယ်လွန်သွားခဲ့တာနှစ်နဲ့ချင်းကြာမြင့်ခဲ့ပြီဖြစ်ပေမဲ့ပြည်သက်တင်တဲ့တို့တို့သူ့ရဲ့ကြံ့ရည်သူမိသားစုတွေကတော့ရေမွန်ကိုဒီနေ့အချိန်ထိတရိယာနေစေပဲဖြစ်ပါတယ်။ဒီကနေ့မှလည်းလာပြည့်ကဗျာကအမေကိုတန်ဖိုးထားပြီးချစ်တတ်တဲ့ရေမွန်ကြောင့်ကိုအခုလိုပြောပြလာခဲ့ပါတယ်။လာပြည့်ကဗျာကတော့ကိုဗစ်တေစပြီးဖြစ်တဲ့အချိန်အမေကအိမ်မှာသားမိ၃ယောက်ဆင်တူဆိုပြီးတော့အဝိစားနဲ့မက်စ်လေးတွေလုပ်ပေးတယ်။ KMN တော့ပြီးတုံးဆိုပြီးတော့ရောဂါကြီးကတခြား PC ပွားစာလေးတွေသာမိခြင်းပေမဲ့သူ့နာမည်ထိုးပေးထားတဲ့မက်စ်လေးကိုတော့မိပြီးပျောက်ခဲ့တာမရှိဘူး။အမေပြောအောင်မက်စ်နဲ့ပုံလေးမက်ဆင်ဂျာပို့ပေးရှာတယ်။လွမ်းလိုက်တာဆိုပြီးတော့ရေမွန်ကျောင်းကိုပြောပြလာပါတယ်။ရေမွန်ကတော့ငငယ်ခဲကဖအေးကဆွန့်ပြစ်သွားခဲ့ပြီးအမေနဲ့အတူတူကြည်ပြင်းရှုံးကန်ခဲ့ရတဲ့သူတို့အမေကိုအယမ်းတွေ့တာပြီးအယမ်းချစ်တဲ့သူတယောက်ဖြစ်ပါတယ်။အယမ်းချစ်တဲ့သားမိနှစ်ယောက်နောက်ဘဝတွေမှာတော့အချင်းကြကြီးအတူရှိနေနိုင်ပါစေလို့ဆုတောင်းပေးလိုက်ပါတယ်။ဆက်လက်ပြီးတော့ဓာတိချတည့်ရဆက်ကအတွက်အပြင်လက်တွေ့ဘွားကဆရာဆရာမတွေအစ်စ်တွေကိုပါထည့်သွင်းရှိုက်ပို့သွားမယ်ဆိုတဲ့ဒါရိုက်တာညူမွေးလင်အကြောင်းကိုတင်ဆက်ပေးကြပါမယ်။တရုတ်ဆောင်ဒါရိုက်တာညူမွေးလင်ကတော့တဘာဝလုံရုပ်ရှင်ဇာတ်ကားတွေရှိုက်ပို့ရင်းနဲ့ပြည်သက်တည့်ရချားထဲမှာအောင်မြင်သူတယောက်ဖြစ်ပါတယ်။အနုပညာနဲ့ပတ်သက်ရင်လည်းအမြင့်
ရဲတံအသက်ဆန်းတွေကိုပဲချပြတတ်တဲ့ဒါရိုက်တာညိုမင်းလေဟာအခုတစ်ခါမှလည်းတဲထိတ်ရင်ပေါ်ရုပ်ရှင်ဇာတ်ကားတင်ကြည့်ဖို့ရိုက်ကူးဖို့ပြင်ဆင်နေတာဖြစ်ပါတယ်။ညိုမင်းလေဟာတတိချတင်ရဇာတ်ကားအတွက်တရုတ်ဆောင်တွေကိုစတင်ရွေးချယ်နေလျက်ရှိတာဖြစ်ပြီးညိုမင်းလေကတော့အပြင်လက်တွေ့ဘဝကဆရာဆရာမအစ်စ်တွေကိုပါထဲသွင်းရှယ်ကူသွားမယ်လို့ရွေးချယ်ထားကြောင်းအသိပေးပြောပြလာခဲ့တာဖြစ်ပါတယ်။ညိုမင်းလွင်ကတော့တတိချဆက်ကအတွက်ထပ်မံရွေးချယ်ထားတဲ့တရုတ်ဆောင်မဟုတ်တဲ့တရုတ်ဆောင်တွေကိုမိတ်ဆက်ပေးလိုက်ရပါတယ်။ဦးနေဝင်းအောင်ကမူရန်တန်းရနာဆိုဒေါ်တင်းတင်းမှမုံမုံစိုးကြီးအမျိုးသားတရုတ်ဆောင်ဦးနေဝင်းအောင်ကမူရန်မှအော်ရီရှင်မှဒိုင်လူကြီးတွေလက်ကုပ်ထတီးရတဲ့တရုတ်ဆောင်ဆက်ဆောင်ရေးကိုပြသနိုင်ခဲ့သူဖြစ်ပြီးကိုတန်းတနာဆိုနဲ့ကြံမျိုးသမီးနှစ်ဦးကလည်းတရုတ်ဆောင်ထူပေါင်းမော်နေပြီးပြပလောကကဆရာဆရာမအစ်စ်တွေလည်းဖြစ်ပါတယ်။တရုတ်ဆောင်ရွေးချယ်မှုတွေကိုမနက်ဖြန်ကစပြီးခေတ္တရင်နာထားမှဖြစ်ပြီးကြံရှိနေတဲ့စကားတင်ဆင်းမှပါဝင်သူတွေကိုအော်တိုဘာလာဆန်းမှဆက်လက်ရွေးချယ်သားမှဖြစ်ပါတယ်ဆိုပြီးတော့တတိချ Facebook Page မှာရေးသားထားပါတယ်။ဒါရိုက်တာညွမွေးတွေကတော့သူ့ရဲ့နာမည်ကြီးဆက်ကညာချောင်းဆက်ကနဲ့ဆက်ဆက်ပြီးတော့တတိချတို့အမည်ရတဲ့တဲထိတ်ရှင်ဘုသက်စေဇာတ်ကားကိုရိုက်ကူးတော့မှာဖြစ်ပါတယ်။ပိသက်တွေလည်းဒါရိုက်တာညိုမင်းလေးရိုက်ပုံမဲ့တတိချရုပ်ရှင်ဇာတ်ကားကိုရွေးခုံစွာနဲ့ဆောင်ကြည့်ပေးကြပါအောင်။ဆက်လက်ပြီးတော့အစိုးရရင်းရောင်းတဲ့အတူဇလန်းတွဲတဲ့မှာပါဝင်သရုပ်ဆောင်ထားတဲ့ကြောင့်ပိသက်ကိုအတည်ပြီးလာတဲ့မိမိကိုကိုအကြောင်းကိုတင်ဆက်ပေးကြပါမယ်။တရုတ်ဆောင်မိမိကိုကိုကတော့ဇလန်းတွေများစွာရှိုက်ကိုထားပြီးပြည်သက်တွေအတိမတ်ပြုအားပေးချစ်ခင်မှုကိုအခိုင်အမာရရှိထားသူဖြစ်တာမလို့အထူးတလည်းမေးဆက်စရာတော့မလိုပါဘူး။ချစ်စရာလည်းကောင်းတယ်လို့တရုတ်ဆောင်လည်းကောင်းတာမလို့ပြည်သက်တွေအားပေးချစ်ခင်ကြတဲ့မိမိကိုကိုကတော့ချစ်သူနဲ့လည်းအချင်းရင်းမှအဆင်ပြေနေတယ်လို့လူတိုင်းကအားကျနေရတဲ့မိသမီးတယောက်ဖြစ်ပါတယ်။လူငယ်ချိုက်တချင်းများစွာနဲ့ပြည်သက်တွေကြားမှာနာမည်ကြီးရေပန်းစားနေတဲ့သူကတော့အစိုးရရင်းရောင်ဖြစ်ပါတယ်။သူ့ရဲ့တချင်းများစွာကလည်းပဲလူငယ်တိုင်းရဲ့ပါဇက်ပြားမှာရေပန်းနေတာရှိပါတယ်။အောင်မြင်တဲ့ဆိုလိုတယောက်အဖြစ်နဲ့ဂီတနန်းချောင်းပေါ်မှာဆယ်စုံနှစ်တိုင်အောင်ရပ်တည်နေတာလည်းဖြစ်ပါတယ်။ရဲရောင်နဲ့အတူတူနောက်ထပ်ဆက်လန်းတွဲလေးထွက်ရှိတော့မှာဖြစ်တဲ့ကြောင့်မိမိကိုကိုရဲ့လူမှုကွန်ရက်စာမျက်နှာမှာနှလုံးသွေးနဲ့ရွေးတဲ့ပကြီးဆိုတဲ့ဆက်လန်းအမည်လေးနဲ့အတူအသိပေးလာခဲ့ပါတယ်။မိမိကိုကိုနဲ့ရဲရောင်တို့ရဲ့ဆက်လန်းတွဲအသက်လေးကတော့စိတ်လှုပ်ရှားရင်ကုန်စရာပါပဲ။ဆက်လက်ပြီးတော့ဟန်လင်းမှာတဲချောင်းနဲ့ထုတ်လုပ်ထားတဲ့ရုပ်ထုတ်ကြီးတူပေါ်ပြီးစီသွားပြီဆိုတဲ့အကြောင်းအရာလေးပါ။ Sky Knight ဒေတာကြီးဟန်လင်းမျိုးမှာတဲချောင်းနဲ့ထုတ်လုပ်ထားတဲ့ရုပ်ထုတ်ကိုအခုရက်ပိုင်းအတွင်းမှာတူပေါ်ပြီးစီခဲ့ကြောင်းသိရပါတယ်။အဆိုပါတဲချောင်းရုပ်ထုတ်ကြီးကိုကမ္ဘာအမွေနဲ့ဒေတာဌာနကွယ်ဟန်လင်းဌာနစုကတူပေါ်တွေ့ရှိခဲ့တာဖြစ်ပြီးတဲချောင်းရုပ်ထုတ်ကြီးကတော့အမြင့်ဆက်တက်ပြီး6လမ်းမှနဲ့ပြန်ငါးပြီးကြောက်သားတူအထူဆုံးတစ်ပြီး6လမ်းမှအပားဆုံးတစ်ပြီးတို့ရဲ့ရှိကြောင်းသိရပါတယ်။ဟန်လင်းဌာနစုရဲ့စင်စမ်းမပြတ်သုတေသနပြုလုပ်တူဖော်မှုတွေကြောင့်ဟန်လင်းရဲ့နန်းတော်ရမြို့ရုံးဝင်ပေါက်ကိုပါတွေ့ရှိလာပြီးအဆိုပါမြို့ရုံးဝင်ပေါက်ဟာဗေဒနုံးမှာရှိတဲ့နန်းတော်မြို့ရုံးဝင်ပေါက်နဲ့ဆင်တူပေမဲ့ဗေဒနုံးနန်းတော်မြို့ရုံးဝင်ပေါက်တို့လည်းရှင်းရှင်းလင်းလင်းမရှိကြောင်းသိရပါတယ်။ဟန်လင်းရဲ့နန်းတော်ရမြို့ရုံးဝင်ပေါက်တူဖော်စဉ်ကအဆိုပါတဲကြောင်ရုပ်ထုဟာဝင်ပေါရှိမြေတို့အတွင်မှောင်လျက်အနေထားနဲ့တွေ့ရှိခဲ့ပြီးတော့ကြီးမားလုံးနဲ့အတွက်တစ်ဖက်မှာအယုတ်တည်ရှိပါကတို့ဖို့ရမှာပြည့်စည်သွားမှာဖြစ်တာကြောင့်အဲ့ဒီအယုတ်ကိုယာယီအဆောင်အောင်မဆောင်နိုင်ခင်မြေထဲမှာမူလတည်ရှိတဲ့နေရာတိုင်းစောက်ထားခဲ့ရကြောင်းထားခဲ့ရတာကြောင့်နှစ်အနည်းငယ်ကြာခဲ့ကြောင်းလည်းသိရပါဗျ။အဆိုပါတဲကြောင်ရုပ်ထုကြီးရဲ့အပိုင်းစာတွေကို2020ခုနှစ်မှာစတင်တွေ့ရှိခဲ့ပြီးတော့နှစ်နှစ်ကျော်ကာလအတွင်းမှာဟန်လင်းဌာနစုရဲ့စစ်ဆက်မပြတ်သုတေသနဖော်ထုတ်ခဲ့မှုတွေကြောင့်ခက်ခဲခဲခဲပြန်ဆက်ရည်နဲ့ရရှိခဲ့ကြောင်းသိရပါဗျ။တဲကြောင်ရုပ်ထုကြီးတူဖို့တွေ့ရှိမှုနဲ့ပတ်သက်ပြီးကမ္ဘာ့အမွေနဲ့ဒေသဌာနကွယ်ဟန်လင်းဌာနစုနဲ့တာဝန်ရှိသူတွေကိုမေးမြန်းရမှာတော့တက်တလောမှာဖြေကြားခြင်းမရှိသေးဘူးလို့ဆိုပါတယ်။ဆက်လက်ပြီးတော့ပြည်သူရဲဘော်တွေတောင်းလျှောက်အောင်ပွဲရနေလို့ပြောရွှင်နေတဲ့လူရှင်တော်တိုင်းကျော်ကြောင့်ကိုတင်ဆက်ပေးကြပါမယ်။ပြည်သက်တွေကိုရင်မောပျော်ရွှင်အောင်ပြည်လုံးနေနဲ့တင်ဆက်ပေးနေကြဖြစ်တဲ့ဟာငါကောင်အဖွဲ့အားဆိုရင်တော့ပြည်သက်ချစ်တော်အရင်းတစ်ဖွဲ့တစ်ဖွဲ့ဖြစ်ပါတယ်။ပြည်လုံးတွေကိုဖန်တီးတုပ်ပေါ်ပြီးတော့တော်ရုံမကရုပ်ရှင်စကားတွေထဲမှာဟာသာတုပ်ဆောင်ဖြစ်နေပါဝင်တုပ်ဆောင်ပြီးပြည်သက်တွေကိုဖျော်ဖြင်းတင်ဆက်ပေးနေတာဖြစ်ပါတယ်။ဟာငါကောင်တို့ရောက်ရှိနေတဲ့နေရာကတော့တော်ရဲတနေရာဖြစ်တာကြောင့်အစားအသောက်အနေထိုင်အရန်ခက်ခဲကြံတန်းပါတယ်။လူမြောက်နယ်မြေကိုရောက်ရှိနေတဲ့သူတွေဟာရာသီဥတုမမှန်တဲ့အပြင်ဆောင်းချနာလုံလောက်စွာမရှိတဲ့တော်ထဲမှာခက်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 နေထိုင်ကြရတာကြောင့်တစ်ခါတရံကျမ်းမာရေးတွေထိခိုက်ကြရပါတယ်။ဒါပေမဲ့လည်းခိုင်မာတဲ့စိတ်ဓာတ်တွေကြောင့်အခက်အခဲတွေအားလုံးကိုအတတ်နိုင်ဆုံးသိခံပြီးတော့ဖြတ်ကျော်နေကြပါတယ်။ဒီအပိုင်းအတွင်မှာပြည်သူရဲဘော်တွေတိုက်ပွဲတွေတောက်လျှောက်နိုင်နေတာကြောင့်တိုင်းကျော်ဟာစစ်တပ်အလှူဒီဇယ်ဘုံမှာပြိုင်ဆန်ရှာလို့သူ့ရဲ့လူမှုကွန်ရက်ပေါ်မှာရှင်းသားထားတာတွေ့ရပါတယ်။
ပြည်သူ့ရဲဘော်တွေအောင်မြင်နေတာကိုအရန်ပျော်ရှင်နေတဲ့ဟာငါးကောင်ရဲ့ပေါ်ရဲ့လေးတွေကိုလည်းပြန်လည်ဖော်ပြပေးလိုက်ပါတယ်ရှင်။